အားလုံးပဲမင်္ဂလာပါဘိုးဘောက် YouTube Channel ကနေပြီဆိုတော့ကျေးဇူးပါတယ်။တော့ဒီနေ့ဖတ်ကြားပေးမှာကတော့ဆရာမင်းလူရေးသားတဲ့ယမကာလူလင်ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။ကျေးဇူးပြုရေးနားဆင်အားပေးကြပါအောင်ခင်ဗျာ။ယမကာနဲ့စတဲ့ဒီကြွရခြင်းတက္ကသိုလ်တွေဖွင့်တော်နေပြီ။ဒီနေ့မှပင်မောင်မဲတက်လင်ကျေးဇူးပွဲကိုကျင်းပသည်။ဝင်နေတဲ့ပင်ခမ်းမာတယ်မှာရလို့ချင်းဖြစ်ပြီ။ရောင်းသားเจ้าသူအစ်အားလုံးတွေ့ရောက်ကြရသည်။နောက်ရက်တွေကြာမှဘုထာဏလာတင်လွင်ကျိုးစွဲတွေအေးချမ်းကျင်းပါကြ၏။ရမဦးစွာမမောခချုပ်ကအမစကားသုံးမစကားပြော၏။ပြီးတော့ဌာနလိုက်မမောခများဌာနမှုများနဲ့ဘောကုန်းနှိမ့်တို့ကပြောကြ၏။မိမိတို့သက်ဆိုင်ရာဘာသာရပ်များကြောင့်မိတ်ဆက်ပြောကြခြင်းဖြင့်အချို့ဆရာကြီးများသည်တကားပြောအလွန်ကောင်း၏။ရေရာမောစရာတွေကြားညက်ပြောတော်သည်ဖြင့်တော်ဝဲကြကြ၏။ခံနာပြီးတော့အဲ့ကဲ့သို့ကျောင်းသားတွေရဲ့ဓမ္မအဆုံးနေ့မှတခြင်း၊နောက်ဆုံးဘွဲယူနေ့မှတခြင်း၊သူစုပေါင်းနှစ်ကြိမ်သာတက်ခွင့်ရသည်။မင်းတကင်ခမ်းမကြီးထဲမှထွက်လာကြ၏။ထဲတန်းကျောင်းမှာတော့ကျွန်တော်နဲ့တွေးခဲ့တော့ငွေချင်းများအနဲ့တယောက်ကစိတ်တန်းကြပြီးတည်ရင်။တယောက်ကကျွန်တော်နဲ့ဒီနေ့ထဲအောင်တော်လေဈေးတက်သူရောက်သွားသည်ဖြင့်ရန်ကုန်တက်သူမှာကျွန်တော်တယောက်ထဲရောင်းလဲလဲဖြစ်နေ။ရောင်းတဲ့ကိုအရင်ကနှစ်ခေါက်သုံးခေါက်ရောက်ဖို့သည်ဖြင့်သိစိမ့်နေတာမျိုးတော့လည်းမဟုတ်။အခုဟာကတယောက်ထဲမှခတ်ကြောင်ကြောင်ဖြစ်နေချင်။ဘိုးလျှောက်တီရှာပဲလုံးရမလား။အနည်းရရမှာပဲထိုင်ရမလား။ဘိုက်ထဲကလည်းစားလာသည်။စားတော့ဆိုင်တစ်ခုခုမှာသွားထိုင်ရအောင်ပြီ။စားတော့ဆိုင်နေတွေအများကြီးရှိတော့လေညဉ့်ညဉ့်ညဉ့်မသွားတတ်သည်နောက်မှာအပန်းပြေရိတ်သားတွေမှာတက်တာစားတော့ဆိုင်ရှိကြောင်းသတိရတော့ဤသွားလို့အလွယ်ဆုံးအဒီပရီလန်တိုင်းရှောက်လာခဲ့စဉ်ဟာဟာဟိတ်ကောင်ဟိတ်ကောင်ဘယ်လဲဟာဇေရောင်ဘီလုံအောင်ပေးခဲ့စဉ်ကစက်ရုံတစ်ခုမှာအတူတူဆုံးခဲ့တော့မောင်ခင်သိန်းရွှေနဲ့ဘောင်ဘောင်ကြီးတို့ကိုသွားတွေ့ဘိုက်စားလို့ကွာတစ်ခုခုသွားစားမလို့အမတော်ဆမ်လို့လေအာစီထဲမှာမောင်ခင်ကဘောင်းကုတ်စဉ်းစားလိုက်ပြီခေကောင်းနေငါတို့လောက်အပိကီတေးကမဆုံးလာသေးဘူးပြီးတော့ဒီနေ့တက္ကသိုလ်ကိုစတဲ့တဲ့နေ့အထိမ်းမှဖြစ်နေနေ့လောက်သွားတောက်အောင်ပါအာငါမှမတောက်တက်ပဲငါလည်းမတောက်တက်ပါဘူးငါတို့လည်းတစ်ခါမှကျွန်တော်တို့၃ယောက်တုံ့ပြန်ကြကြီးမောင်ခင်ကအေးလေဒါကြောင့်တောက်ဟုတ်ရဲ့ရှင်အောင်တောက်ရအောင်ပြောတာပေါ့ကျွန်တော်ဒီလက်ကတော့ရောက်နေပြီဖြစ်ရေဘိုးဘိုးဘိုးလူကြီးဖြစ်ပြီဟုသတ်မှတ်ထားပြီဘဝိုင်ဆုံးပြည့်ချက်ချနိုင်ပြီဟုလည်းယူဆနေအစ်စ်ဆန်းကိုလည်းဤဆန်းကြည့်ချင်တယ်ထို့ကြောင့်အေးကောင်းတယ်ကွာဘယ်ဆိုင်သွားမလဲငါကတော့တစ်ခါမှမသွားဘူးလို့မသိဘူးမောင်ခင်ကခဏစဉ်းစားပြီမင်းသမီးစားတော့ဆက်ကိုသွားမယ်ကွာဟာလေဒီမှာပေါ့ငါမှပတ်စံသိမ့်မပါဘူးဒေးမကြည့်ပါဘူးကွာအခြားဆိုင်တွေတော့ပါပဲမောင်ခင်ဤဥစားမှုဖြင့်ခြေမယုံအောက်ထက်မှာတလျက်ဖွင့်ထားတော့မင်းသမီးစားတော်ဆက်သို့ရောက်တော်၏မောင်ခင်သည်ကျွန်တော်တို့ထက်အသက်နှစ်နှစ်လောက်ဘိုးကြီးလေလေပတ်ပတ်လည်းရှိသည်ဆိုင်ထဲရောက်လို့ကျွန်တော်တို့တွေဟိုကြည့်ဒီကြည့်ကြောင်စီစီဖြစ်နေစင်ပါပဲသူကဒဝဲတို့ကိုဟေးဟေးဝိတာလမ်းခေါ်လိုက်Run 3 pair ကင်းဆိုရာနှလုံးစိတ်ကြော်တပွဲကျုပ်အမွေကြော်တပွဲအောက်ဆွဲကြော်တပွဲမာလာဟီ Run တက်ထားသောပလဲများကင်းဆိုရာရေခဲနဲ့ဖန်ခွက်များရောက်လာ၏လူစင်ကအေးအေးပလဲများကိုရေခဲစိန်ထားသည့်စနစ်ခင်မစားသည်အမောင်ကြီးကအရက်ပလင်းကိုလမ်းကမ်းပြီးပြုစေဟေးဟေးနေဦးကွာနားရတဲ့ခုခုရအောင်ဆောက်ပါဦးဒီတိုင်းဆိုရင်မင်းတို့တောက်နိုင်မှာမဟုတ်ဘူးမောင်ခင်ကဖန်လာပြီ။အင်းရွှေကအင်းဆိုတာနည်းနည်းတောက်မှာပေါ့။မင်းကလည်းဘလို့ဖြစ်နေကြတော့။ကျွန်တော်ကပြောလိုက်စင်ပါစင်ကျုပ်ငွေကြော်အရင်ရောက်လာပြီ။ကဲကဲကဲဖားကြစို့။မောင်ခင်ကကျွန်တော်တို့၃ယောက်ရဲ့ခံကွက်ထဲသူနည်းနည်းစီမျှထဲပြီးပြီးကျန်တော်ကိုဒုက္ခထဲအကုန်ထည့်လိုက်။ဒုက္ခထဲမှာအရက်ကပူများ၏။မာရာမသုံးပတ်ကိုသူကတပတ်လောက်ရှိသည်ကျွန်တော်တို့၃ယောက်မှာတယောက်လည်းတပတ်တောင်မပြေတော့
။ဘာပဲဖြစ်ဖြစ်တာဖို့ဖို့အဓိကပဲဆိုပြီးအန်ဒရွိုက်ထဲကိုပြင်ဆိုတာပြည့်ထည့်ပြီ။တန်ကုန်ကုန်ကြည့်သည်။ခါတလုံးလုံးချိုးတလုံးလုံးအရာလား။ရင်းရွှေသည်ဟန်ခွက်ကိုပါဇက်နာတေးလိုက်ပြန်ချလိုက်လုံလေ။အမောကြီးကတော့ရေရေဝုန်းဝုန်းရင်ဆိုင်ပဲပုံရှိ။မောင်ခင်ကနာခဏနေတော့ချီယက်စ်လို့ရအောင်ဆိုပြီးဟန်ခွက်ကိုမြောက်ကြည့်။ကျွန်တော်တို့လည်းလိုက်မြောက်ပြီးချီယက်စ်ကိုရေရွရင်ဟန်ခွက်ချင်းချလိုက်။မောင်ခင်ကတင်ငုံငုံတဖြစ်ကျွန်တော်လည်းလိုက်နေပြီ။ရင်းရွှေကဟန်ခွက်ကိုငေးကြည့်နေတယ်။မောင်ခင်ကမင်းငော့ပြလိုက်။ဒီတော့မှတင်ငုံငုံလိုက်။သူဒီမတော့ရခင်တည်းကမျက်နှာကိုကြိုတင်ရှုပ်မိထားလိုက်သည်။တောက်ပြီးတော့မှကျင်းလာတော့မခါပါဘူးကဆိုသည်အမောင်ကြီးကတော့ပညာစစ်နေတော့ပဲတစ်ခွက်လုံးကုန်အောင်အချိန်နဲ့မော့ချလိုက်တော့ဟာဟာဟဲ့ကောဘယ်လိုလုပ်တာလဲကွာအဲ့ရကနွားလို့တောက်တယ်လို့တောက်ရသလားအဲ့ဒါဘောလင်ကြီးမော့မော့တယ်လို့ခေါ်တယ်ရန်တောက်တဲ့ခါနည်းနည်းချင်းတစိမ့်စိမ့်တောက်ရတယ်ကွာမောင်ခင်ကအပြစ်တင်အမောင်ကြီးကဟာဒီလိုခါရကြီးကိုဖြည်းဖြည်းတောက်လို့ရမလားကွာเอวาอาโซเล่นอกถักมาล่ะเมนโยดุโลตอกอาเมนยามเลยมิโนก็อุย้ายเลยแล้วก็โตบีตอกฉินเลยเอเยซูราเวตอกดองโอเคงาเจนเราก็อุย้ายเลยหูเปียวอีเอเดโลงก็รอตุโกตะเกตบาเยญีเตียหูอถิ่นจีมีโอเซงก็ตุโกไรเลยแป่แท้โกไม่ตอกเยราตอกมาซินซามีตะเกรอเจนเราดิอะเยตอกจาจินหูအရည်ကြီးကြခြင်းသာဖြစ်၏။ဒီနေ့အပြင်အင်းဆိုတာတဲ့သူအရည်နည်းနည်းဆက်တောက်ကြခြင်းသာဖြစ်၏။ဆက်တဲ့အရည်ကလည်းတက်ပတ်မပြေ။ဒီတော့အူရိုင်းပင်ဖြစ်စေငငယ်ရရမျက်မှရကောင်းသူများမှငူးလေလို့မဆိုနိုင်။တို့ရတဲ့ကျွန်တော်တို့စိတ်ထဲမှာတော့အရည်တောက်ပြီးပြီ။အားတို့ငူးဘူးဟုထင်နေကြ၏။တကယ်အရည်သမားတွေခံဖြင့်အားလေးရှာလေးဖြစ်အောင်တမင်လုပ်ပြီးစကားပြောကြ၏။ကြောင်တီသောဇပွဲလေးကတဏီယာမယုံယုံကြီးကြည့်ပြီးသာတော်ပြီးတော့ဆိုင်ထဲကထွက်တော့ခြေလမ်းတွေကပုံမှန်အတိုင်းဖြစ်သည်နောက်တော့တမေကခက်ရရင်ဖြစ်အောင်ကြိုးစားရတာတော်တော်မလွယ်လားရင်စင်းသားကြည့်တော့ရေစရာကြည့်ပဲဟဲ့ကောင်းလေကြောင်းနဲ့ပြန်သွားကြမယ်ကွာအဆောင်ရှိမှာတစ်ချင်းသွားဆိုကြမယ်အေးကွာကောင်းတယ်နဘကိုကားကိုစီးပြီးကြောင်းမတ်သူပြန်သွားကြ၏အလားသာမတိုင်မစင်ဂျက်စင်ဝင်ပေါ်မှာဝင်ပြီးဒီလေးဆောင်ရှိမှာရလိုက်ကြတယ်အဆောင်ရှိမှာလူရှင်းနေအချင်းဆိုမြင်သူတွေအရောက်မှာမလာကြနဲ့ဘယ်လာပါမလဲအခုမှညနေ6နာရီသာသာရှိသေးမောင်းတော်မမောင်းနေတကယ်ကတက္ကသိုလ်မှာည9နာရီ7နာရီလောက်ကြမှာအဆောင်ရှိမှာတချင်းလာဆိုချင်းချင်းဖြစ်အခုလိုနည်းနည်းချင်းချင်းကြီးတချင်းဆိုဖို့ဆိုပြီးရောက်လာတော့ကျွန်တော်တို့တတိုက်ကတကယ်ငကြောင်တွေဖြစ်တကယ်ကြတော့လေဆိုရဲတာပေါ့တယောက်မြန်တာတယောက်ကြည့်ပြီးအပြန်အလှန်မင်းငော့ပြီးကျွန်တော်ကကြုံတောင်းကြီးကွာညီးလိုက်အေးဟုတ်တယ်တခြားဘယ်သူမှလည်းမရှိဘူးအဆောင်ပေါ်ကကွန်ပလီတွေဝိုင်းရင်ချင်ချက်စရာကြီးပြန်တော့ကောင်းပါလေကွာအသေးသေးရေရွတ်ပြီးပြန်ထွက်လာကြ၏ဘာပဲဖြစ်ဖြစ်အရက်ကိုတော့ညီးဆန်းကြည့်သွားပြီရဲ့မူသည့်ရတာကိုခံစားမှုပြီးဟုတ်ခြင်းဤတကယ်မူတာမဟုတ်ကြောင်းမရေပြီသည်ထို့ကြောင့်ပုဂ္ဂိုလ်ကိုတော့အုပ်လာပြီးခြင်းအရက်တောက်တယ်ဆိုတာဘာခက်တယ်ကွာငါဆိုရင်တော်ရုံတန်ရုံတောက်တာလောက်နဲ့ထိခဲ့ကောင်းမဟုတ်ဘူးပုဂ္ဂိုလ်ကိုအထည်ကြီးပြီဒါကြောင့်လဲနောက်တစ်ပွဲမှာရေးရေးလေးလေးခံစားလိုက်ရခြင်းဖြစ်ပြီစိတ်မကြည်ဘူးငယ်တဲ့ချင်းကမစုံတာနည်းနည်းကြာသွားပြီတော့ကရန်ကုန်တက္ကသိုလ်ရောက်တယောက်ကစေတက္ကသိုလ်ရောက်အမွေကြကြံခဲ့တဲ့နှစ်ယောက်ကထဲတန်းပြေဖို့ကြောင်းပြတဲ့အခွဲစီဖြစ်ကုန်ကြသည်အရင်ကားလောက်တော့မတွေ့နိုင်တော့နောက်တစ်နေ့မှာတော့သူတို့ကဆင်တန်းအောင်သွား၏ဒီတွေ့ကျွန်တော်တို့ကမနစ်ကအောင်ထားတဲ့နှစ်ယောက်ကဘုံပြုသူအနေဖြင့်ရွေးမေးဖို့တိုင်ပင်ကြ၏တို့အကြောင်းကိုလက်ပိတ်ဆိုင်မှာထံပြောကြ၏ကျွန်တော်ကဘောင်မန်တင့်လေကျူစုပွဲနေ့ကအရေးတောက်ကြကြောင်းကိုအောင်အောင်အာရင်တန်တဲ့နေ့တိုင်ကြွား၏အေးသိင်းကဘောင်းနေကြီးကြီးနားထောင်ပြီးဩဟုတ်ဟာရေရွတ်ပြီးတော့သူ့ပုံစံတိုင်းပဲညီးတယ်လို့လို့လုပ်ပြီးရေနေ
ဒီပုံစံမှာတစ်ဖက်လူကိုမခိုးမခန့်လှုပ်ချင်တဲ့ခါတိုင်းသူပြုတ်မနေကြဖြစ်တဲ့ဖြင့်ဘာလဲကွာမင်းတောက်ချိုးကကျွန်တော်ကမင်းဤသူကရန်တစ်ဖက်မပြည့်တဲ့ကိုရန်တစ်ဖက်မပြည့်တဲ့ကိုမြန်အင်းရဆိုတာနဲ့ရောတောက်တယ်လေအော်ဘာမင်းကရောဘလောက်ရင့်နေလို့လဲဒါကတော့ညကြိုင်တိမှာဘောကွာဘာညလည်းဒုကာနောက်ဆုကဒီလိုကွာငါတို့အိမ်ကလူကြီးတွေရွာဖျားပွဲသွားကြတယ်အိမ်မှာတယောက်တည်းအိမ်ဆောင်ကျင်ရတယ်ဒီတော့ဒီတော့ငါတို့ညကဒီကောင်းလေးကိုဂုံးပြမယ်လို့ပြောထားတယ်မို့လားဒီတော့ဒီကညနောက်ဆုတော့အိမ်မှာသွားအိတ်ကြမယ်ဒီတော့နင်းနေပါပါတောက်ကြတာပေါ့ကွာချစ်ဖေကသူတို့ချင်းရိုးရင်းစင်စင်ထားစီကိုပြောပြရင်ကျွန်တော်ကလည်းရမချိန်တုန်းကမစုံမဖို့တောက်ခရရာကိုစိတ်ထဲကအားမလို့အားမြဖြစ်နေပြီကိုအေးကောင်းတယ်ကွာအတတရုံသဘောတူလိုက်နောက်ဆုံးတော့အိမ်မှာညနေ6နာရီဆုံကြပြီအိမ်ကိုတော့ချစ်ဖေတို့အဖေဈေးရုံတက်ရလို့ညသွားဆောင်အိတ်ပေးရမယ်ပြောခဲ့ကြတော့ချစ်ဖေတို့အဖေမှာလွန်ခဲ့သော15နှစ်ကောက်လောက်ပင်သုံးပါသွားခဲ့ပြီဖြစ်တို့တိုင်အောင်အပြင်းမအိတ်ချင်တဲ့ခါချစ်ပေတို့အဖေအသေးတံဖြစ်လို့ချစ်ပေတို့အဖေအေးဖြန်းသွားလို့သာသဖြင့်အကြောင်းပြမည်ဖြစ်အမေကတော့မောင်ချစ်ပေတို့အဖေကတော်တော်ချူချာတယ်နော်ဟုပြောနေသည်ချစ်ပေအိမ်သို့ရောက်တော့ခါမင်းအဖေကကျမရေမကောင်းမှုဆိုအမေကပေါ်ထားတဲ့စီးလင်းယူသွားဆိုပြီးအေးတံပြေးတယ်ချစ်ပေကလည်းတော်တော်မျက်နှာပြောင်းပြီးနောက်တစ်ခါလာတော့အမေကပဲနဲ့လေဟိမင်းတို့ဖေအမေစီးနဲ့တဲ့ရလားဟုမေးတော့ကအာတဲ့လေအမေရဲ့အရင်ကမောမောနေတာအခုတော့ထန်ကြပြီဟုအလိုက်တဲ့ပြန်ပြီအမေကလည်းသဘောတွေကြပြီးစီးတွေဖြတ်ပြီးအမေစီးမှာအပူငင်းအားတို့တွေးစေဖြစ်ဒီကောင်ကအမေပေးတဲ့တွေးစေတွေသူ့ဘာသာသူတောက်ပြခြင်းဖြစ်ကောင်းနေကွအဲ့လိုလဲပြောတယ်သမင်းလဲပူစားကောင်းနေအားကြောင့်ညာပြီးထက်ကောင်းရတာဟုဆိုလေ။နောက်ဆုံးအိမ်မှာလူဆုံးကြတော့ခါဒီပွဲဤဦးစီးကောင်းဆောင်ဖြစ်သောအေးသိန်းကတာဝန်ခွဲဝေသတ်မှတ်ပြီ။မာနဲ့ချစ်ပေကအရက်သွားဝင်မယ်။နောက်ဆုံးနဲ့ညဉ့်ကြီးကစားစရာစီစဉ်ထား။ကျွန်တော်ကမနေခဲ့ချင်းအရက်သွားဝင်သည့်အတွေ့အကြုံကိုလိုချင်။နောက်ကိုဟာကိုဝယ်လဲဝယ်တတ်အောင်။မင်းနဲ့ငါလိုက်မယ်ကွာ။ပြောလိုက်ဧသိန်းကသူ့ကိုဇောရကတက်ရကောင်းလားဆိုတော့ပုံစံမြင်စောင်းကဲစောင်းကဲကြည့်အခုကိစ္စမှာသူကဦးစီးကောင်းဆောင်ကိုအေးမင်းလိုက်တော့ငါကအိမ်ကနေတီတီအဝေးကြီးရှောက်လာတာခြေတော်တွေညောင်းနေပြီခြေပေကပါဝင်ပြောမှာဧသိန်းကဒါဆိုရင်လည်းလိုက်ခဲသဘောတူလိုက်လိုချင်ကအခုလိုဝါရဆိုင်မှာတော့အရွယ်ဝယ်လို့ရတော့အခါတမရမဟုတ်သေးဇိုးရောက်ဖွင့်တော့ဆိုင်များတွင်အရပုံးဆိုင်တို့သာရှိဇိုးရောက်ဖွင့်သောဆိုင်များမှာအမြွတ်နယ်လို့မှာနှစ်ဆိုင်အလုံးစုံ၃ဆိုင်လောက်သာရှိဒါတွေလေအရကျူသာရောက်ရန်တို့ပါတို့အနီးတွေကမြို့ထဲပဲရှိဆိုင်ကြီးတွေသာရည်ကျွန်တော်တို့မြို့နယ်ထဲမှာတော့ဘူရာနာမှာတဆိုင်အောက်ချိုင်ပေါ်သောနေရာမှာတဆိုင်ရှိအေးသိကျွန်တော်ကိုခေါ်သွားတာကဒီဆိုင်တွေမဟုတ်နောက်ဆုံးတော့ရဲခွဲနဲ့ညနေချင်းဆိုင်ရှိလူကျော်ရက်ွက်တစ်ခုတည်းသို့ဝင်သွားခြင်းဖြစ်ဖြစ်ကောဘယ်တော့မလို့လဲဆိုင်ကြီးမှာမဝယ်ဘူးလားကျွန်တော်ကမေးတယ်ဖြင့်ဆိုင်ကြီးမှာဆိုရင်ဒီအပိုင်းမှာဘီအီအဝင်သေးလို့ကွာတယောက်၄ဘက်ပဲရောင်းတယ်တန်းစီနေရတာနဲ့ကြာမယ်တယောက်ပေါ်မှာ၈ဘက်ပဲရမှာဒါကြောင့်သူကပြောရင်လမ်းကြောင်းလေးတစ်ခုတည်းသို့ဝင်ဝင်လာ၏လမ်းကလေးကအင်ဂျိုအင်ဂျားတွေကြားမှာခွေ့ခွေ့ကောက်ကောက်ဖြစ်နေအနာကြတော့အင်းနေအင်ဂျားမှာအဓိကတဝင်သွားရပြန်ဤနေနောက်ဖေးမှဖြတ်သွားပြီနော်ဒေကလေးတစ်လုံးနဲ့ဝင်သွားဤခြေကမ်းမှလူမြောက်ထိုင်တော့နေကြဤကျွန်တော်တို့ကိုမြင်တော့တယောက်ကရောပုဘယ်သူလာရပြုအခန်းတွင်နေလမ်းအော်လာဤမိမကြီးတယောက်ထွက်လာပြီဘယ်လောက်ယူမလဲမိသည်ဤသင်ကလက်ထဲမှပလတ်စတစ်တဘုံကိုလမ်းပေးပြီနှစ်လုံးမိမကြီးကထဲဝင်သွားဤခဏကြာတော့အရက်ထဲတော်ပုံကိုလာပြန်ပြီအေးသိန်းကပုံကိုမိခွက်ရောင်အောက်မှာထောင်ကြည့်ပြည့်ရလားတော့ရအမလီလေးလေးဟ
好歹那个好大老板嘛，那家嘞，那东西都不得搞，哪会那不？一定啊，表演像爱你个那伊，那我都来个打来比，这个阿呆没路表态的话，就比阿呆抽啥的，谁来对比来伊？因为这个那家偏爱的，知道个？没爱呢，那我那家不太特别，表来伊，一定啊，再跟你进来，这个几年都冇。啊，都讲不老路线，这卡车哪里好没？如果阿妈没叫了呗，好的年年嘞，都因有你。都叫我妈，一家对阿婆寡妇说到的不？给了嘞，一路家家事，哎呀，甭想我，对你的说这个，如果那车我人家对他那边，一路去阿妹，如果这边好了不的，都带哦，就那个对妹妹差钱的，给到这卡。都呢，那边真路到哪里没有有几年？然后人家要多看，不那个话，啥子样的得检查查，对呀。如果那个社会外貌嘛，啥子样的看惯的上瘾。如果他的啥子样面嘛，我讲到就没叫 A 级了。那那个人家米路讲的伢人呗，哎，你心里就搞着来门不来门，知道来不的？哎。没得没得，那里老差着了。欧友呢，马来老女嘛，连名儿都签的，太大件没皮。一定啊，那个基因就没断，没得牛汗就烟。没弄好啊，扒了一挂，哪里扒了过来？来了不干我，来牛臭皮，老手干，啊臭带屋里挂，不他妈的挂，哎呀到了臭带人里挂，啊，哎呀个卡的挂。处理呢，皮嘛皮嘛，没有啥钱的，还有啥没？这边个我也表意，头脑白目啥家的，一定啊，阿哥那边看我弟弟爱这边，那如嘞，脑袋闪闪看我弟那边，气啊，老家的，一定啊，这个呢，也要讲的，也老干嘛，也没养人，得少的，这个东西给挂，第二年里头先表意。我那刚刚来那里也有家人，那个咯，提高交到到表里那么看见的片，那个你越道歉的不见表来，一对的，一切商业机密，表也搞定你都的，这个咯，后来那的也的，那手也臭，比的不好，咯，讲给吹牛啥的片，没有看到也皮，那个表确实涨价到也娘嘛，才家人。前年高年，这你一年来一身病样来吃，我那里朋友啦弟弟家家没事，可是我跑亚马嘞一身病样便是一个多一，就个南面黄山嘞跑一，就个布拉瓦雷瑞嘞跑的一路家务嘞，一个人嘞跑的不行，那么来路一滴滴皮油没有洗掉嘞，撇钱撇米，那管那管嘞冒到污染没有嘞，洗钱洗米，那你还没给两肉妹妹，看不得。阿西对比对待，那白麦德龙呢？彻底乎那没转变，好少塑料袋过来的。到外面呢，那个龙好养那边，没加个地上太多脏皮。那里种的个肉，好少的把人不的，那对种啊，努力咯，也是那丢丢呗，卖的。看过去的，其他是老皮的娘，一定买了伊，就那肉酱都要嘛，看来国王没打来加伊。我那刚刚说白龙岭没的，就那刚说西南没有他的兵，不看难道这样大手机不？这边呢看上来压抑，这罗西嘛，得看加马速度，没收没要，这点他来压抑。哈，没弄完嘞，没弄到达嘞，你别急，谁看到嘛不？大妈，有有比那塞，有比那塞偏嘛不？没弄到不啊？个人寂寞寞的可怜，一定啊！别的，个人寂寞高楼，化妆三月皮皮，你看看那个你个，真算不到难熬。外面表面要比两面糊，吃亏也表意。一定啊，一张一张，他把子他表来嘞，所以都判过去。一个成功成功，然后重要提高了，外面嘛不多少人比啊，你对带啥家？一定啊，然后这边也算起来。白了嘞，你嘛道歉的说讲做到的不？那个嘞，都交到了治疗部，没看见的片，
ding ngô cao gai mi thang gói đê thê lạc dây. Nà mát khá rong ngà lô kê vệ trò mô nê nê xô lạ yi. Bí rò tu gô bè mi nhé sạp dịp dạ yi. Mì ngà rò bà lô lê. Yên yông thà rè tạc quà đò mà gông tí bà lạ bò. Dì gào ngà lê nà bò bào gà hà yi. Gòng sạp yi lê chè mù xì. Thà bì bì yi yò yi. Thang gói mèo bà yi. Nà ngà lê yè mèo bà bì mò chà lạ yi. ธรรมะตะคาลอกก็တော့อวยไม่สู้တော့นาวตะคู่ทุจาติมานักขั่วเหมี่ยวติทีเจนอ้ามาไม่ผิดติอูแลบ่มูบ่มาได้หนอบ่กองนี่ก็ท่องๆๆๆขึ้นนี่ปิ๊ดดิอยู่นี่ตะกาတော့อจอเปียวลูกกองนี่ตะไว้ลงมาเจนอตันจีเบ้หูนาวไว้จะมาเปลี่ยนเปียวจ๋านี่หิโลเนี่ยเอ้ดิ้งตะขั่วเจนอตะขั่วอะเปียงต้องจ๋านี่โหนกองก็รอลูเลยดิฮ่าเป้เจนอเท้งไหนน่ะเป้ เราก็ไม่เหมี่ยวไปเราก็เนเน่บ้ามาหลอกตาถัดต่อไปมีฤตาขวซ้าได้จ้ะอโจเต้ออมาไปสุบิอ้งอยู่นี่อไลลงนี่ซ้าจ้ะธรรมะตะเลนลงก่มก้าอีเต็งก็เบลุเล้หุมีเราก็ลุ้งเลยกว่าเวทาบีอีไดบ่ลุ้งท้ามาเลยกูเปียวบีดาวเลยขึ้นเราดีปกกกโยงดีมุอเป็ดฉิดตัวบีกูที่บ้ามาไม่ผิดดิ အမေမှာလင်းငယ်အားလေးရှာလေးဖြစ်လာပြီဖို့ဘာသာကိုသတိမထားမိခြင်းဖြစ်ဤဒုတိယပလင်းလေးငှက်ထားသောဓမ္မအစိုးဖန်ကတ်ကိုမောလိုက်စင်ပါပဲ။အောင်းထဲမှာတစ်ချက်ဆောင်တက်လာဤအခြေသွေးကြောတွေလည်းနင်းနင်းတင်လာဤ။ဟဲဟဲဟဲ။ဘုမဘဲဘူးတို့လိုလိုရှိတော့တယ်တွေ့လိုက်ပြီ။အံကွဲတဲ့ကအရက်ကိုထပ်မောမီပြူတော့ကြောင့်ပုံနေကြောင့်တွေ့ရဤ။တို့ကြောင့်တန့်ငယ်မီဟုသဘဲဘောကပလင်းကို လက်ကင်ပြီးပြူတော့ကဟာအဲ့တယ်အားလုံးကလည်းနှလုံးထဲပါအခုဘာကြောင့်လေးလုံးဖြစ်နေလဲဘုကောင်အေးသိမ်းရယ်အတွေ့တစ်ပိုင်းတစားနဲ့အေးသိမ်းကိုမော့ကြည့်လိုက်ရအေးသိမ်းမျက်နှာမှာနိုင်ကောင်းကောင်းမပြီးတော့ရုပ်မြင်တန်ကြားတွေကလိုလက်ထပ်ဖြစ်နေသူကပြုံးကြည့်နေတယ်ကျွန်တော်ကပလင်းကိုတန်းယူပြီပလင်းကလက်ကခရီးလက်ကပလင်းကိုမကင်ဘူး ငယ်နေကဘဝကောင်းတော့ဖတ်ကိုတောက်ယူပြီဘဝကောင်းဘက်မဟုတ်ပဲကြက်တော်ဘက်သာလက်ထဲပါလာပြီအစတဲ့ထဲတော်မီလဲဘဇက်ထဲမရနှာခေါင်းထဲဝင်မလို့လို့ဖြစ်သွားပြီမစွစီမမသိတဲ့ရေနဲ့တဲ့တဲ့ထွက်လာပြီဟောကြည့်မီပြုတ်တော်လဲဘောင်းကထောင်းမလားသူခိုက်ပါပဲရင်းနှဲကအော်ဂလီဆန်တလိုလိုဖြစ်လာပြီအင်ဂျင်လာပြီအဲလိုက်ရင်ပေါ့သွားပြီထိတို့ကြောင့်ရေကပြင်ဘက်သွားရင်ထလာပြီ ไดโดไยโดเล่มโลผิดตวายอ้าเฮ้กองเฮ้กองเยอะก็จนกูแพ้ทีไลยาเรยาเรซิเยก็อเปญแม่ถั่วไลอถั่วมาตะกาบ่าวกูบ่คงเนี่ยต่ายบียีเกเปญมาพ้ายจ้าไลเซมมาเลยอ๋อกระเนโฮอันไลยอยอก็ย้อกูลาเน่ปีมันติงาเปียวตันบะเตมะกวยจ้ายายตะกาต้องก็อันไลบีนาเนเน่ป่อตวาย ရပြီရပြီရေရွရင်ပြန်ထားဤဖြစ်ကောင်ဘလက်လိုင်းထိုင်ပေါ်မှာခဏလေးနေလိုက်ကျွန်တော်ဘလက်လိုင်းထိုင်ပေါ်မှာထိုင်ချလိုက်နောက်ကိုမိချပြီးမျက်စိမိလိုက်သူကအရင်ကြောနှစ်ဖက်ကဒုံဒုံနေသွေးလေးစောင့်ကြည့်လိုက်ဦးကောင်းတွင်မှာတန်းလုံးကြီးထည့်ထားသလိုလေးလံလုံးကြီးအလုံးနဲ့တော့ခြောက်သေးသို့ပြုတ်ကျသွားသလိုခံစားနေရ၏သူကြောင့် ရစီကိုပြန်ဖွင့်လိုက်ဒီတော့လေတက်တန်ရမရဟန်စီနေလိုအင်ကြီးကလည်းခြားခြားနေသည်အင်ဂျင်လာပြန်ဒီတခါတော့နောက်ဖေးထွက်အန်တိုင်းတော့ပဲအင်ရှိကိုလည်းလေကားထိတ်မှာပဲအင်ချလိုက်တကယ်တော့ဝမ်းထဲမှာအင်ထုတ်စရာစားစာမရှိတော့ဦးရီအသေးတွေပြုတ်ပြီးအင်ထွက်မှာအောက်ပြန်အင်လိုအားရတော့အမောဆိုင်တွေဒုနီယာပါမင်းပြင်လဲချလိုက်ခြင်းအဖြစ်သေးသဖြင့်လက်ကမ်းရှိရာပြန်လာမိတိုင်း သောသကလူပြန်ဖြစ်ချင်လာပြန်သူကြောင့်ဘလက်ကလေးထိုင်ပေါ်ကဆင်းပြီးရံပေါ်လဲချလာပြီသူကအင်ဂျင်လာပြန်ဒီလိုဖြင့်အန်လိုက်ဘလက်ကလေးထိုင်ပေါ်ထန်လိုက်ရံပေါ်လူးလဲလိုက်အန်လိုက်နဲ့မန်နေဂျာဘယ်တစ်ခါတန်နေရာလေးဒီမှမသိငွေချင်းတွေနေပြလိုက်ကြောကိုဖိပြလိုက်တစ်ခါတစ်ခါလှုပ်ပြတာပြည်ပြပြီးတယ်အတော်ကြောင့်ခံစားနေရပြီမှာအိပ်ပျော်သွားသလိုတတိပြတ်သွားသလိုဖြစ်ဒီကြားရင် ဒီတော့ရမှာကောင်းမယ်ဟုအတွေးပေါင်းမိခဲ့သည်ရန်နိုးသောအခါ
都听好，你亚拉多卡，我是谁的女？考虑个，那你容易的。我那个啥龙王皮的皮，也不比得来来皮的。我都要的，得拉看表演，就拿罗老古唱的，然后嘞，也拿得比拿。白啥来的话，表演，哎，还有啥来呗？没有唱的呀。刚到这里多比，老几吹赛马，我应该啥的在。没有的啥啥的听话，那么没你路程路刚到没？一定要表演，有表演没？有的么看看这里呢，啥来多看？水里输出来比你呀啊，你那波段，一那边咱是参加一，一对牛家的在冷咖啡锅，那边的你吃来呀，导演，对于平价杯木锅，好得得的拿创业了一，一路系列挂，哎呀，虽然没讲到 B B 店，吃全部然后不，到吃来的看，那啥应该属于，比如对的呀，哎你干嘛欧老师多然后，人家这这 B B 店大嘛。我老师傅，这生意多比，这年年利不啦？哎呀，哎呀，那边，就那点冷咖啡咔咔嚼，那个黑鸭太那西拉多嘞，这都个也听得了。也那家的天啊，也是没别的，就叫他来路，说了咱们这边，俺对比较大，俺厂里而已，俺表亲谁来不是？俺说呢，去比较的，要那那呢，看人家的，就叫一定啊，三月来查一下。明啊，这块那块路，阿妈住的那个，再没去呗，年年到吃了，看来涨得多了哦。也虽然就讲，对了要边，一路嘛也抽路面了，也嘛嘞，谁玩了路？我把布匹端也没搞木，哎呀，年年买茶，就那的，也嘞不得比，都老外面的讲过，这些耍呗，我看那样，就讲嘞，大哥要让亚当对比。现在你不要买阿边阿古路阿爷一看我爷爷奶奶看了要紧张那个阿爷手里阿奶奶我们看见了娃娃手臂脑筋都不高呢你老母后那手里阿爷到这看真真真真老妈手到阿对老庙的为哪个就对的阿拉还得到没去那边就那阿爷到底看来了阿拉没准备去啊现在的阿姐也是给你就不是马上对中奖，就那哎呀，不岁数了呢，没撇多给户有啥来欢喜？阿拉们拿钱别给他，记住就买了干嘛？那瑞也买家务锅，起码呗，一大天呐也拿回去，对吧？